ဆလန်ထွဲ့အသက်တွေမထုံးလန့်တာကြတဲ့အတွက်ပြည်သက်တွေလည်းဆလန်ထွဲ့တိုးဆောင်နေကိုတရိယာနေကြမယ်လို့ထင်ပါတယ်နော်ဆလန်ထွဲ့တိုးဆောင်နေတဲ့ကမင်းသမီးလေးမင်းမြင့်မူကတော့ဆလန်ထွဲ့ပြည်သက်တွေရဲ့အသေးစိတ်လေးဖြစ်တယ်လို့ရှုံတင်ရုပ်ရှင်စကားကြွေများစွာကိုလည်းရှာကူထားပြီးတော့အကယ်ဒမီစကားတင်ရုပ်ရှင်ကာရီကိုပါရှာကူနိုင်ခဲ့သူလေးပါ ဒီကနေ့မှာကတော့ကျမတို့ရဲ့ဆယ်လီပီဒီယာမြန်မာကနေဆလန်ဒရိတ်နဲ့ကြော်ကြားတဲ့မေမြင့်မှုရဲ့အနုပညာတက်တဲ့နှစ်ယောက်မှရှာကူခဲ့တဲ့ရုပ်ရှင်ကာကြီးတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးနှစ်ကြည့်ပေးဖို့ကိုတောင်းဆိုချင်ပါတယ်နော်။မော်ကျောက်စာ ဗီဒီယိုဇာကာရီမှာပါဝင်တိုးဆောင်ရာကတဆင်ဇလန်တွဲမင်းသမီးအနေနဲ့နာမည်ရလာတဲ့မေမြင့်မှုအတွက်ပထမဆုံးရုပ်ရှင်ဇာကာကြီးကတော့2018ခုနှစ်မှာထွက်ရှိခဲ့တဲ့မော်ကျောက်စာရုပ်ရှင်ပဲဖြစ်ပါတယ်။2018ခုနှစ်မှာရှုံးတင်ပြသခဲ့ပေမယ့်မေမြင့်မှုရဲ့နာမည်ကြီးဇလန်တွဲတွေမှထွက်ရှိလာခဲ့။2010ခုနှစ်ကလေးကရိုက်ကူးခဲ့တဲ့ရုပ်ရှင်လေးဖြစ်ပါတယ်။ နံပါတ်6ဝရင်တိုးဆောင်နေဖြစ်ကြတဲ့ရှင်မိုယတီမြင့်မြတ်ထွန်းထွန်းသူထူးဆန်တို့ပါဝင်ခဲ့ကြပြီးမင်းမြင့်မူကတော့ဟာရီမန်မင်းသမီးအဖြစ်နဲ့ပါဝင်ခဲ့ပါတယ်။စုံစည်းခြင်းမိုးတိမ်များပကံမျိုးသူစားတဲ့ဇလန်တွဲတွေကလိုမျိုးရှေးခေတ်တော်ဝင်အမျိုးသမီးပုံစံနဲ့ပါဝင်တိုးဆောင်ခဲ့ရတာဖြစ်လို့သူအတွက်ခရစ်တာပြောင်းလဲမှုထူးခြားမှရှိခဲ့ပေနဲ့လက်ရောညှိထွေးတိုးဆောင်နိုင်ခဲ
ကျွန်တော်တို့ရဲ့သင်္ကေတရုပ်ရှင်ကတော့မင်းမြင့်မိုးရဲ့ဒုတိယမြောက်ရုပ်ရှင်ကားကြီးဖြစ်ပြီးလုပ်ဖို့ကံမန်းနဲ့ဇလန်တွဲသေးဆောင်နေဖြစ်တဲ့ဟန်လင်းတန်ချူလီရိုနဲ့အတူပါဝင်သေးဆောင်ခဲ့ရလဲဖြစ်ပါတယ်။နောက်ဆက်ငါခုနှစ်ခရဲကရှိုက်ဂူဂရဲ့ရုပ်ရှင်ဖြစ်တာကြောင့်ထွက်ရှိလာတဲ့ချိန်မှလည်းရုပ်ရှင်လောကမှာအပိတ်အတိမတ်ပြမှုတွေရရှိခဲ့သလို အချက်ဆုံးခရက်မတူညီတဲ့စနေစိတ်ထားနဲ့မိမလာလေးတုံးရဲ့အားပြိုင်မှုတွေကိုမြင်ရမယ်အချက်ဆုံးခရက်ရုပ်ရှင်ကားမှာကတော့မင်းမြင့်မို့ကအခြားနာမည်ကျော်မင်းသမီးတွေဖြစ်တဲ့အီချောပိုတင်စာဝင်းကျော်နဲ့အပြိုင်တိုးဆောင်ခဲ့ရပါတယ်။ကောင်းကင်ဆိုတဲ့ကောင်းလေးတယောက်ကိုမတူညီတဲ့ပုံစံနဲ့ကြွေမိသွားတဲ့မင်းကလေးတုံးမှာမင်းမြင့်မို့ကတော့ပေးဆက်သီးခံပြီးတော့ချစ်တတ်တဲ့ငွေနှင်းမုံဆိုတဲ
ပြည်သူတွေအတွက်ကတော့အသက်အဆန်းလေးတော့ဖြစ်ခဲ့ပါတယ်။ပေါ်ပါပါတေးဥဆောင်ချက်တွေအပြင်မင်းသမီး၃ရဲ့အမိုင်းဆော့ဖက်ရှင်တွေကိုလည်းတင်ပြရအောင်မလို့ကြည့်ရတော့တကယ်ကိုကျန်တဲ့ရုပ်ရှင်ကားတကားပဲဖြစ်ပါတယ်နော်။တချောင်းဆက်လေးပကံခေတ်ကိုအခြေတီရှာကူထားပြီးအရှိကြီးတွေလွှမ်းမိုးစင်ကနေဗုဒ္ဓဘာသာထွန်းကားလာပုံကိုရှာကူထားတဲ့ရုပ်ရှင်ကားကြီးတကားလည်းဖြစ်ပါတယ်။ပကံခေတ်
Sun in a two. May Mimmo Paw and Kerawa. May Mimmo Garo, Tamati Hako, Laka and Tabi, Mita Tata Day, through a Semali, open up Chile, Paw and Til Sun Tabi. Baganke up your so, with some sample in it, Nitri Kiawari. Tao Nick. တောက်တောက်အတွင်းနှစ်ကတော့မင်းမြင့်မိုးရဲ့ငါးကားမြောက်ရုပ်ရှင်စကားကြီးပဲဖြစ်ပါတယ်တဲထိတ်ရှင်ဖို့ဟာသနှောထားတဲ့ဇလန်လေးဖြစ်ပြီးတော့အကြောင်းမျိုးမျိုးကြောင့်ခရီးကျူသွားဖို့အကြောင်းဖန်လာတဲ့လူတစုလမ်းခေးမှာကျုံတွေ့ခဲ့ရတဲ့ထူးဆန်းထိလန့်ပေါ်ရအကြောင်းတွေကိုရှာကူထားပဲဖြစ်ပါတယ်မင်းမြင့်မိုးကတော့နေတိုနန်စုဦးထွန်းထွန်းနဲ့အတူပါဝင်ခဲ့ပြီးပုံပုံဆိုတဲ့ခေတ်
ဒီနေ့ကတော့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 
ပြည်သူဆောင်တစ်ခွက်ချင်းစီတိုင်းကပြည်သူတွေကိုမျက်ရည်ဝယ်တဲ့အခြေကိုရှင်းလင်းစေခဲ့ပါတယ်ပြည်သူတွေအနေနဲ့ကလည်းမေမြင့်မိုးကိုဆရာမလေးမာလာစယုံနဲ့အကယ်ဒမီဆုကိုစကူးနိုင်မလားလို့တော့မှရှင်းခုံခဲ့ကြပါမယ်လွှဲချောခဲ့ရပါတယ်အကယ်ဒမီဆုမရရှိခဲ့ပေမဲ့ဒီဆယုတ်ကမေမြင့်မိုးရဲ့အကောင်းဆုံးတိူးဆောင်ချက်တွေကိုမြင်ခဲ့ရတဲ့ဆွာကတော့ရုံမတန်ရဖြစ်စရာမရှိပါဘူးန
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ဆက်ဆံရေးအတွက်ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကနေ့ပ
ဒီယောရှင်ရဲ့အပြင်ရှုံးတင်ပြသဖို့အခွင့်မသာသေးတဲ့ခေါ်တန်းရှုံးထမြောက်သွေးကြောင့်မြင်သွေးကြွေးစားရုပ်ရှင်တွေကိုလည်းသူရဲ့အစွမ်းစားတွေကိုမြင်တွေ့ရအောင်မှာလည်းဖြစ်ပါတယ်ဇလန်အတွက်အသက်တွေကိုမကြည့်ရရင်တော့အိမ်မာနေပြီးကိုယ်စိတ်ဇလန်အတွက်တိုးဆောင်နေပါဝင်တိုးဆောင်ခဲ့တဲ့ရုပ်ရှင်ကားကြီးတွေတော့မကြည့်လိုက်ရတဲ့ရုပ်ရှင်တွေကိုပြန်လည်ပြီးတော့ကြည့်လို့ရအောင်ပရိသ
Ejen tayar jawab sejauh selebriti amnya makan nipiro semua kau canggih lay parishan.